안에 란의 위. 란의 위, 란의 위. 란의 위. 이건 가끔이 나타내. 아, 우베야. 라사니야, 리베. 야, 보다시 라리 와메 쇼라 인가 보다시 오. 블랙 메리 와메 미야 와메 차비. 소유 메리 바가. 아, 나로 변상이야. ไปครับไปครับ ดาเล่ เมซินเบียน่ะครับพอบ่ว่ะละก็เนี่ยไอ้หลุยาเนี่ยง้าเอาปิดเสียน่ะไอ้หลุยปုံเส้นน่ะล่ะกว่าน้องมาเอาแม้ป๊าๆเสียเลยอ่ะเสียเลยเหี่ยวเมไอ้ปုံเนี่ยไอ้หลุยถั่วน่ะง้าหูนั่นปิดแต่แม่นี่ล่ะกว่าดิบะดิบะดิเมมามาเนี่ยดิบะมาดิบะมา ไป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 
ไอ้เนี่ยไอ้เนี่ยจะต้องไอ้แล้วก็ไปน้ำมาหรอกว่ายังอะกูทรัพย์ไอ้ยังไปอุ้มใครก่อนอุ้มไปเตะมาไอ้ขี้เหม็งละบ่เนี่ยอัพพูดสิอัพพูดอัพพูดล่ะอ่ะพวกอ่ะชื่อเอาไปอีฉี่นี่เว้ยเนเน่หลุดทีละฮะเนี่ยลวยไปเหม่เลยงาเช้าป่ะล่ะเช้าป่ะโดนป่ะล่ะจะวีดอ่ะดูไม้ตะแกเอาได้จ้ะไม้สิบ่เอาหรอกกูจောက်ดอกไม้สิบ่จောက်ได้หลุบ่สิเออถ้าอย่างเลยใช้ได้สิตัวเออรอดไลฟ์แฟลชไปไลฟ์เนาะพวกนี้ไปตัดได้กว่าเอาดูรอซูเอาไปได้ป่าวบลัยทีหน้ายามล่ะพอเอาเยอะๆเลยอ่ะเปล่าไม่หาเราอยู่ทีน้องก็นี่ตามทีหน้ามาเตี่ยวนี่ก็มาเอ้ยเรดมินิกันอุบิดาอุบิดาอุบิดาอุบิไปไล่ตัวมาหรอล่ะไปได้ล่ะอ้าวเรดเรดเซมชาลูอุบิอะไรมาอีซิโบขึ้นนี่ตามไม่ดีป่าวอุบิเกงอ่ะมาอีลาเกงอุบิเกงเนาะอุบิอุบิก็เจอแล้วอุบิจอๆอุบิอุบิก็ขึ้นนะอุบิเกงเนาะมาอีซิโบขึ้นตาเกงอุบิโหเกงอุบิอ่ะกระเดเลี่ยวยาไปแล้วไอ้อ่ะအဲခလေးလေးရောက်ရပြီးတော့မှကောင်းကင်ကြောင်းပါဟောကိုလေးခလေးလေးရောက်တော့မှအမွန်တယောက်ပါရင်တော့ဥဖေရမင်းဘလောက်မေးလော်ကီကောင်းတယ်ဆိုတော့လော်ကီကောင်းတယ်လော်ကီကောင်းတယ်မဲဟိုမတိတာအဲဥဖေကဒါစိတ်နေစိတ်နေနေကြောင်းကျင်ကြောင်းဥဖေဥဖေကျွန်တော်ရှိတာဥဖေဟိုဘက်တရားကိုတွားပါဥဖေဥဖေဒီမှာကျွန်တော်ပွိုင်ကိုတွားဥဖေအင်းအဲ့ဘက်ကိုတွားအဲ့ဘက်ချက်ကိုယူထားဥဖေအင်းရတန်ကနောက်မှဆောင်ရတယ်ဒီကောင်ပွိုင်နေပါဒီကောင်ဆက်တက်တယ် easy ဒီလိုလေးပဲကျွန်တော်ဇာတ်လမ်းနဲ့ကျွန်တော်လည်းဒီဘက်ပါဟုတ်စတရားလေးကိုကင်ဖို့ဟိုဘက်ဟိုဘက်မတော်လဲအဲ့ဘက်မတော်လဲဘယ်တော့ဖို့လဲဖြစ်နေတယ်နောက်ကလာနာရတန်ရှိရလီဘလက်ကလေးလွယ်ဘူးပဲအာဟိုအနမီလိုင်းဥပေကိုဒီအောက်ကနေပြီးပြေးလာခံလို့ရတယ်လေဝါမင်းရတယ်ချက်ချင်းလုံးလုံးမမရထားလိုက်ထားလိုက်ဟိုတန်ရတတန်ဆင့်နေရလားလားဟုတ်တယ်ဟုတ်တယ်ဟိုဆင့်ပြီးမှရှိလားဆင့်ပေးပါဦးရတန်မင်းအဲ့ point နေပြီးမှရှိမှသူ့လားဆင့်ပေးပါဦးနဲ့အာတော်ပြီတော့ပဲဒီပြားပဲဒီညကောင်းတယ်ခုနငါတို့ကြတော့ခုနငါတို့အဲ့လိုစောင့်ပစ်စောင့်ပစ်တာနော်ငါတို့လည်းစောင့်ပစ်ခြင်းလာလာလာကြ enemy လေးလာကြလာဘာလဲစောင့်ပစ်ခြင်းတော့ enemy လေးမလာကြနဲ့နော်မမ်းမယ်လူကိုကြီးရှိရဲ့ဟာတက်သွားတယ်ဟိုက
ခုနခုနရရပါတော့ဗေခုနငါနဲ့ပစရာလေးနဲ့တော်ပြရမယ်ကျွန်တော်တော်လိုက်အေးမလိုက်မလိုက်တီတော့အဲ့ဘာလို့မခေါ်လို့မရတော့ဗလက်အာငါလူထပ်ပြရပါတော့ဟိုဥစားအာရပီတိုင်းတော့ဒီမှာပြစ်လို့ပြောအေးရပြီဟာဒီရိုက်တယ်ဗလက်ပဲကြီးဒီနေရာလေးဒီပေါ်နေပြက်ပါကိုတက်ထားကိုထားပြက်ပါဟုတ်ပါဘုရားရှင်အလားလေးယူထားပါဗောနော်ဟောပြက်လိုက်တကကြီးစိုးပါပြက်လိုက်ဘုရားကလည်းဒီလိုလေးအလားလေးယူထားငါတို့ဘူးမှမလာဘူးပြက်လိုက်ရအောင်သူများကြီးစောင့်ရင်ကိုလေးတွားရင်ကျော်တကယ်ပြလုံးဝပြက်ခံရတာဆိုကိုလေးတွားရင်ကျော်အဲ့လိုပြက်ခံရကိုလေးစောင့်တဲ့ချိန်ကျော်ဘူးမှမလာဘူးဘူးမှစောင့်လိုက်တယ်ဗျာအလားအလားမသိဘူးအကြောင်းဟုတ်ပါတနေ့ပြီးသွားရလာတယ်တရားရဲ့ဟမ်အားနေလာနေပြီအားနေပြီလာနေပြီလာနေကြငါကုန်ရာတင်းအာဥပေယလာစားနေရဒီပဲဥပေပြောင်းချင်နောက်ချင်ဇက်ထက်လိုက်နော်ဥပေကြောင်းချင်ခွာချင်စိုက်ကားနေနော်ဥပေဥပေမနောက်နဲ့မနောက်နဲ့ဥပေငါကုန်တာတင်းနေသူကစားတာပေါ့ကြောင်းနေရတရားမကောင်းဘူးစိုက်ချင်မကောင်းじゃんလည်းမလာဘူးလားမသိဘူးလားမသိじゃんတော့လာပါပါစောက်ပါသတိဒီကန်လမ်းကြောင်းမယ်လားဦးပေအဓိကမိန်ဦးပေရေးကြည့်ရ important ဦးပေတိတာပစ္စည်းပဲဦးပေအေးတာဟဲ့ခင်ဗျတကယ်မလာတာရောက်မင်းငါတို့ဆောင်ရင်ပြလဲရောက်မင်းအဲ့ဒါဟုတ်သေးဘူးနော်ရောက်ဟာဘာပဲဟဲ့မင်းငါတို့တွားရင်ကြောက်တယ်တကယ်လာပါလာပါဆိုဒီလိုနဲ့မင်းဆုံးကအေးဆုံးကတော့မလာသမီးတို့ရာအနမီမိုင်းစုံနဲ့ခေါ်ပါရမယ်ထင်တယ်မိုင်းစုံနဲ့ပိတ်ပြီးခေါ်ပါရမယ်အနမီတည်းကလူကြီးခိုင်းပါလိုက်မိုင်းစုံပိတ်ပါရအကစားအလဲမှာလူကြီးခိုင်းမှာပုံကြီးဟာလို့မိုင်းစုံပိတ်တော့ဘာတောင်းမလို့မိုင်းစုံပိတ်လိုက်ဘာမလာတော့လားပိုးတော့ကြောက်ပြီးပြေးနေမှာအနမီလမ်းတော့ပြေးသွားတယ်ကိုကြီးဒီမင်းဒီဘက်တရားသွားကြတာထင်တယ်တိတာဟုတ်လားမကြီးပါအဲ့ဒါတော့တွားကြပါဘာလို့ဆိုဒီဘက်ကခေါင်းလေးစောင့်မယ်ဆိုတော့ကြိုတိလို့အဲ့လိုကိုတွားတာတင်နေဒါပေမဲ့အခုတော့ဇုံထဲမှာဘုံစုံခဏလေးစောင့်ကြည့်ရအောင်ဒေါ်လေးပြတ်မှလာတက်နေရမမနေနေဒီစက္ကန့်ဒီစက္ကန့်40အကုန်လေးစောင့်ကြည့်လိုက်ဥပေဘယ်လိုကြီးနေနေရဥပေနေရာကြီးကမနေရာကာပါဖြစ်တယ်ဟုတ်ပြီလားဟုတ်โอเคဥပေကာပါဖြစ်တယ်ဆိုတော့ဖောင်းပြီးတော့တော့ကာရဲရပါလေဥပေက logi လေးနဲ့ထောက်ဟုတ်လားဆောင်းနိုင်အကျိုးရှိရဆောင်းတာဆောင်းနေဆောင်းပါ။ညကုန်းဆက်တာလေအဲ့ကောင်လေးအနမီလေးဟိုဘက်ကသွားတယ်။အာ15ဆက်ကဲဆောင်းတယ်။15ဆက်ကဲနေရအောင်ဆောင်းလိုက်တော့မယ်။ဟဲ့ပိုးစစ်အလားလေးကမရှိုးလိုက်ငါပူတစီကိုဘလက်မတော်နဲ့မမြင်အောင်ကမထပြီးဆော်ယုံမဲ့ဒီဘက်ကအာလို့။တော့နေတော့ပြန်ပစ်ဖို့လည်းမလွယ်ဘူး။ဟိုဖို့ဖို့ဆိုပြစ်စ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 စ်။တကယ်ဟိုမလာတာပါလို့။အာလာကျွန်တော်လည်းကြာရင်အဲ့လိုပဲဘယ်လိုလုံးဝမလာဘူးအနမီအဲ့မလီယောပဲဖြစ်နေလားမသိဘူးဒီခေါင်းလေးကမလာဘူးဘုံမလစ်တရီတော့ဟုတ်တော့ဘုံမလစ်တရီခုနေကြာနေရောမလစ်တရီရမှာအေးမုံနေဆောင်ဆောင်ချင်းမလာရင်တော့မင်းပစ္စည်းတွေတော့အများကြီးရပါမင်းငါတို့မင်းအဲ့ကောင်လေးခဏနေရုံးလေကားပြေတော့လေဟေးဟမ်ကားပြေတာကားပြေတာလာတော့တကြီးပကင်းနေပြီတော့မမြင်မာရဲ့ချစ်တယ်အဲ့ဒါမိတက်ခဲ့တယ်တော့ပေါ်လိုက်ရအောင်အားတခွာငါလည်းခွန့်ကွာငါတို့ဆောင်ရင်မလာဘူးမင်းလားဒီကြီးရောင်းနေရလုံးဝဟောလာသားမဲမလာပါရောလာသားမဖန်လာပါလားတော့ဟိုနေချာမြင်ရပြီခုနကကြီးလို့ရှိရမသွားနဲ့ဆိုရောအချာမြင်ရမိုင်းစစ်ဖို့ပြောလိုက်တာထင်တယ်အဓိကမိုင်းစစ်ဖို့မင်းအနမီတွေသွားပြောလိုက်တာပုံးဆက်လိုက်တာပုံးဆက်လိုက်တာကျွန်တော်အေးမိုင်းစစ်ဖို့အနမီတွေမလာနဲ့အမှလူစိုးကြီးဆောက်နေအာဟိုမိုင်းစစ်ဖို့ဆွဲစားပိုက်တာအနမီမိုင်းစစ်ဖို့ဆွဲစားလိုက်တာဒီပဲသွားအာဒါတော့ပြန်ဆောက်နေရရောငါတို့တော့ပြန်လာဆောက်နေသေးရောဘာကြီးတို့ဟာကျွန်တော်ဒီဘက်လာခဏမရှိဘူးခုမှရောက်တော့ပြီတို့อ๋อเอ้ยเนี่ยกว่าบลูอีโดอุ๊ยอ่ะแบล็ค
等我了嘛要等我了嘛要等我了爱的嘛挂你挂啊收到了一点给你说一下的给我少年你飞得飞得高你吧你给我收入高你不要你好多种变啊少年的那我告诉你不要啊不来要都我差别的都我差别的不来都我要都我差别的要哎你看你都我了你要了够外边的都现在少年人飞啊拿个关子了吧你看啊哈哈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 哈